အခါပွဲသို့တွားလေ၏။ပွဲပြီး၍အပြန်တွင်မိဘတို့သည်ယေရှုပါသည်ဟုထင်တော်လဲအဖော်တို့၌ရှာမတွေ့ခဲ့ကြ။ယေရုရှလင်မြို့သို့ပြန်ရှာကြရာ၃ရက်ကြာမှမိမှန်တော်ရှိဆရာများလည်း၌ထိုင်နေသည်ကိုတွေ့ကြ၏။ဒီကလေးဟာဘသူရဲ့ကလေးလဲ။သူဟာနာဇရက်ကပါ။ကျွန်ုပ်တို့ကလေးပါ။သူ့ကိုဝေမျှပါနဲ့။သူ့စကားကိုကြားရသူတိုင်းအံ့ဩကြ၏။တာ၊ဘာကြောင့်မမေရောမသိပဲနေခဲ့လဲ။တာကိုရှာမတွေ့တော့မမေရောစိတ်ပူလိုက်တာ။ဘာလို့စိတ်ပူနေကြလဲ။တရားခင်ရဲ့အိမ်တော်မှာတားရှိနေတာပဲ။တရား